တော့လေပညာပီးလေးလည်းဖြစ်မယ်ဒီကျွတ်ဇက်ကူတော့တခြားမဖတ်သေးဘူး तू ပြောတာလေးပဲနားထောင်ရတယ်အဲဆိုတော့ဒီအတ္တရှိတဲ့လူဒီရဲ့အမပေါ့နော်အဲ့ဒီအတ္တရှိလို့ရှိရင်ဘလို့ဖြစ်တတ်တယ်ဘလို့ဖြစ်မယ်ဆိုတဲ့ဒီပညာပီးလေးလည်းပါလို့သူဒါလေးရာစိတ်ဝင်စားဖို့ကောင်းတယ်အမေချိုးတော့မာနကြီးတဲ့မင်းသမီးตาบีบ่อะไรบ่อัตตาจีเด้บานาจีเด้โหบ่งารู้มิ้นทมี้ดิสุดะสิทธิ์คลีเนี่ยยောက်นี่เด้ตามีพวาบ่อะไรลีติคลีดิโกเมียนองยောက်เด้อะตั่วอเมชูรว่าโหซี้สกาอนิเน่တော့บ่เปียวตาเยอเมชูรแลมะเน่นาออตารู้แลมะเน่นาออนาซ้องဖြတ်ไล่တော့လို့ဘာဆိုเมชูรว่าอยู่ยင်းใต้ซี้อยู่แลไม่เปียวเจนတော့ตู้โหแลสีธนาท่าเด้ตะบอเน่บ่เนาะเมตตาท่าราပြီးတော့เมชูรว่าဆိုดิကလေးတွေကိုလည်းချစ်တယ်ပြီးတော့တာငါတွေဆိုလို့ရှိရင်လည်းဒီကလေးတာငါလေးတွေကိုရီလေးတွေရှိတယ်ကြောက်ဆိုမင်းကတိတ်ပြောတာဘာလို့ဆိုကိုရီလေးတွေဟာဒါနောက်လာမယ့်သာသနာကိုသူတို့ကစောင့်ရှောက်ကြမှာလေဒါဒီကလေးတွေဆိုရင်လည်းမင်းတို့ရဲ့ဒီပညာကိုသူတို့ကစောင့်ရှောက်ကြမှာဆိုတော့သူတို့အဲ့သူရဲ့ exit ကလေးကိုချစ်တဲ့အတွက်မင်းတို့ရိုက်ပေးတာပေါ့နော်မောခိုင်းလိုက်ဒီလိုပဲပြောတယ်သူလည်းဒါကြောင့်ရိုက်ပေးတဲ့အမေတဲ့ဆိုတော့အဲ့လိုသူ့ရဲ့စေတနာလေးကိုချစ်လို့ရိုက်ပေးတယ်လို့ပြောရမှာသူကတော့လေပညာပီးလေးလည်းဖြစ်မယ်ဒီကျွတ်ဇက်ကူတော့တခြားမဖတ်သေးဘူး तू ပြောတာလေးပဲနားထောင်ရတယ်အဲဆိုတော့ဒီအတ္တရှိတဲ့လူဒီရဲ့အမပေါ့နော်အဲ့ဒီအတ္တရှိလို့ရှိရင်ဘယ်လိုဖြစ်တတ်တယ်ဘယ်လိုဖြစ်မယ်ဆိုတဲ့ဒီပညာပီးလေးလည်းပါလို့သူဒါလေးရာစိတ်ဝင်စားဖို့ကောင်းတယ်အမေချိုးတော့မာနကြီးတဲ့မင်းသမီးตาပြီပေါ့အဲ့လိုပေါ့အတ္တကြီးတယ်မာနကြီးတယ်ဟိုပေါ့ငါတို့မင်းသမီးတွေဆိုတဲ့စိတ်ကလေးနဲ့ရောက်နေတဲ့တာမိဖွားပေါ့အဲ့လိုလေသူကမင်းသမီးဆိုတာမိရောင်နေတာတခါလေးကြာလို့ရှိရင်ဘာဖြစ်လို့ဆိုတော့တခါလေးကြာလို့ဈေးတွေသွားနေလူတယောက်ကပြုံးပြနေလေလေအဲ့ဒါလေဟင်ငါ့အဲ့လူကတိရတော့ပြုံးပြနေတယ်ဆိုမင်းကျွတ်အဲ့လူကကြောက်အဲ့ဒါတိမှာပေါ့မမေကမင်းသမီးရဲ့ဥစ္စာဆိုအဲ့လိုလေဆိုတော့ကိုကမင်းသမီးတယောက်အနေနဲ့အဆိုးတော့တယောက်နေတယ်တခါမှမာမာနမရှိခဲ့ဘူးရှိရခေါင်းစီဆိုတာလည်းမသိအဲ့တော့အစတည်းကအမေချွတ်လို့မိဘတွေဘိုးစင်ပေါင်းစင်မျိုးရိုးအလိုက်သင်ခဲ့တာကမာမနမရှိရဘူးသူတစ်ပါးပေါ်မှာနားလည်ရမယ်ခွင့်လွှတ်ရမယ်သူတစ်ပါးရဲ့စိတ်ကိုဟတ်တအောင်စူးစမ်းရမယ်သူတို့မျက်နှာမှာဘာထင်နေသူတို့စိတ်မှာဘာရှိတယ်ဆိုတာမျက်လုံးနဲ့အရေးတူကြည့်ရမယ်လို့သင်ထားတဲ့အတွက်မချွတ်အဲ့လိုမာနတွေမရှိကြเออโหตะคาลิจ่าโหลชิเลยไม่ပြောไม่ผิดเนี่ยหาจ่าโหลเลยပြောเล่ยาราน่ะปะเนาะดารู้ว่าตึกหล่นနေပြီตึกမြားနေပြီလို့ပြောရတာပေါ့เนาะဒါပေမဲ့အများအပြည့်တော့မပြောတာများပါလေဘာလို့လဲဆိုတော့ဟိုဘေးဟိုပေါ့မေချူရိုဘုရားဟိုထဲမှာလည်းပါတယ်ကိုမယူရင်မရဘူးလေဟုတ်တယ်မလားအဲ့တော့ကိုမယူလိုက်ဘူးပေါ့တမီးရဲ့သူ့ဟာသူပဲပြန်ယူသွားပေါ့เนาะအဲ့ဒီသဘောလေးတော့နှလုံးလေးတော့ပိုက်ပြီးနေပါတယ်သို့တော့ကိုမပြောရင်မဖြစ်ဘူးဟဲ့လေဆိုတဲ့ဟာတခုဆိုရင်တော့မချူပြောပါတယ်ဟိုသူ့လည်းမနစ်နာအောင်ပေါ့ကိုရဲ့ခံစားချက်ကိုလည်းသိအောင်အဲ့လိုတော့ပြောပါလေ။ဒါကလည်းကိုရဲ့စေတနာအမှားလေးတွေကိုသူများဒလွဲထင်တာလေးတွေရှိတယ်။အဲ့ဒါလေးတွေလည်းပြောပြတယ်။အဲ့တော့ကိုထားခဲ့တဲ့စေတနာအတိမှမပြုတ်လို့အဲပေါ့ကိုဆော့ကားတယ်လို့ဖြစ်လို့လည်းပြောခဲ့တာလေးတွေရှိပါတယ်။ဒါပေမဲ့ဒါတွေကမဖြစ်မြောက်ပါတိတ်ပြီးတော့ဒါတွေကဘဝမှာအရေးမပါတဲ့ဟာတွေပါ။ဒါတွေအရေးပါတယ်လို့လည်းမချွမထင်။အနေချို့တကယ်အားမရမှာ။ဘာလို့ဆိုပြီးခဲ့တဲ့လကApril first week လောက်မှာဟုတ်တယ်မချို့အကြည့်ကျဖျားတာအာတအားခုဖျားတာကအန်လိုက်ဝင်းနေသွားလိုက်အန်နေဝင်အဲ့လိုအရန်ဖျားတယ်အဲ့လိုဖျားတဲ့အချိန်မှာပေါ့နော်ဟိုကိုကိုကိုတော့မှငါပြန်ထောင်မမလားလို့တောင်စိတ်ကူးတာအဲ့လိုဖျားနေတဲ့အချိန်မှာကိုမချို့မှမနာရဘူးဟိုချက်ခံထားတဲ့အလုပ်တွေပေါ့တမီးရဲ့အဲ့ဒီအလုပ်တွေရှိလို့မန္တလေးမှာတခါကြောင်ညာသွားရရတယ်ကြောင်ညာပြီးပြန်လာတဲ့အခါကျတော့လေတရက်ပဲ၃ရက်လောက်ပဲနေရတယ်အဲ့ဒီမှာလေဒီမှာရန်ကုန်မှာကြောင်ညာလေးမဖြစ်မနေပေါ့နော်သရက်လေးဒီတကြံမှာတင်းနေတယ်ဆိုတော့ရိုက်ပေးပြီးတော့ကိုရဲ့နေမှာမချုပ်ဘန်ကောက်ကိုသွားလိုက်တာအသမီးလေးနဲ့သွားတွေ့တာသမီးလေးကအင်္ဂလန်ကနေဘန်ကောက်ကိုလာတယ်သူတို့နေရမြမချုပ်တော့သွားတွေ့တယ်စုံနေဆဲရဲ့ပေါ့အဲ့မှာနားလိုက်တာပေါ့ရဲ့နားလိုက်တယ်ဆိုတော့တကယ်တော့သူတို့ဟောလီဒေးလာတာဆိုတော့သွားလျှောက်ကြည့်နေတာပေါ့အိုးဂျိုးကြောင်ကြောင်သူတို့ကြည့်တယ်ဒါပေမဲ့ကိုကလည်းကိုသမီးလေးကိုဆဲရဲ့ဖက်တွေ့ရတာဆိုတော့လေလိုက်ရင်းနဲ့အဲ့မှာလေအုံးကြီးတွေအုံးကြီးတွေတောက်တာမချုပ်โอเคฮะชวนกันสักโอเยโอเยโอเยตานี่ล้านล่ะไอ้หลุล้านล่ะนะคลีเนี่ยตุ้ยอ่ะแหละเปี่ยวตัวละแหละปามาป้อเนาะไอ้หลุนี่ล้านล่ะတော့โหยุชิยะผู้อเส้นเนี่ยတော့ผิดตัวเลยตลอดดีมาတော့ยังปูတော့นี่มีอ่ะแหละตึกพี่တော့
มามาเนาะอย่าเลยปูได้คาจรเปียโนนงเนี่ยอะตรุก็บอกท่านตารู้โลอินโดนี่เป็นซีเซนมาหรือว่าสู้ออโต้สุมิชูไล่ไฉ่ได้มาหมดรู้โหกูว่าย้ายได้อုံးเนาะไอ้ชุยกูไม่ไหนน่ะเนี่ยโหอลุขึ้นมาก็อะแล้วกะลีอ่ะပြောว่าจอจอจอปูโกตาก็มีอินโดเวซีเซนเนี่ยแหละตลอดเลยมิชูก็ยุ่งชิยได้ย้ายกวนนี่บาริปาတော့ออโต้นี่ตะเฉ็ดๆไปเลยมีตะตาย้ายไปไอ้หลูပြောเลยอะแล้วဒီရုပ်ရှင်ရိုက်ဖို့ကမေချူကပြင်ဆင်ရတယ်လို့ပြောတာပေါ့နော်အရင်တော့ဘယ်နှကရိုက်ရရပြင်ဆင်ရမလို့အေးဒီကမိလာအိုဟိုကဟိုကမိဒီကအဲ့လိုဝင်ပြီးရိုက်လိုက်တယ်အမကြီးတော်တော်မေချူကအခုအသက်က89နှစ်ရှိပြီဆိုတော့ပြင်ဆင်ရတယ်ဒီကအတွက်ငါအားမရမယ်အားမရမယ်အခုအားမွေးပြီးပြင်ဆင်ထားတယ်တမီးငယ်လေးဆိုရင်သူတို့တိုင်းကြီးကအေးတော့လေမမီရဲ့အသက်ရှည်တယ်အဲ့ဒီမှာနေပါလို့ပြောတယ်အဲ့ကျတော့လေမေကမနေခြင်းမနေခြင်းဆိုတာဟိုမေချူကဘုရားတော့ကရှုပ်သွားကျင်တာလေအသက်ကြီးပြီဆိုတော့ဒီဘုရားနေမှာအချင်းကုန်ညင်နေတမီးရဲ့အဲ့တော့အင်းကဘုရားရှိခိုးပြီးကိုအားတဲ့ချိန်ဆိုဘုရားနေမှာစွန့်တက်တက်ကတ်တယ်အမတန်ဟွာသနာကြီးတယ်အဲ့လိုနေကျင်တယ်ပြီးတော့ဒီကတမီးတွေဆိုလို့ရှိရင်လေမေချူကတမီးဆိုအမြဲအကြီးမှဆိုအမြဲ check လုပ်တယ်မေချူကိုလေမမေဘယ်မှာတော့ဆိုအော်မမေအိမ်မှာဘာညာနေညားတာပေါ့တမီးရဲ့တွတ်တော်လဲကိုမလာရင်မပြီးလို့ဒီကိအခုကိစ္စဆိုလဲ grow way ဖြစ်နေတဲ့အတွက်မေချူတက်ဖို့ကြီးနေလောက်ထားတော့မလာလို့ဖြစ်ပြအောင်တော့လာတာပဲငါကျတော့သူ့ညားတာပေါ့မမေအိမ်မှာပူလုံးလုံးသမီးပါညာအဲ့လိုပြောရတာပေါ့အဲ့လိုဟိုမောင်မောင်ဆိုလဲမမေရဲ့တတ်နိုင်ရင်မသွားနဲ့ပေါ့လို့ဒါပေမဲ့မေချူကတတ်နိုင်တယ်ဒါပေမဲ့သူတို့ကမတတ်နိုင်ဘူးသူတို့ကမေချူနဲ့တည်ပြီးလှုပ်ထားတဲ့လှုပ်ဖြစ်တဲ့အတွက်အဲ့ဒီအားနာမှုတွေဒါကြောင့်လေမေချူကိုချင်းစားပါတယ်ဟောလူတွေဟိုကိုဦးတည်ပြီးလှုပ်ထားတဲ့ကိစ္စမှာကိုကတော့ตาเยเปิมันบลาတော့ပါဘူးလို့ပြောလဲခဏလေးပဲလေဒါပေမဲ့သူတို့ဒီဘက်မှာဘလောက်ရိုင်းသွားမလဲဆိုတာကိုကိုကသိတဲ့အတွက်တားသမီးတွေကိုလည်းတခါကျတော့လည်းတောင်းပါရယ်မမေလုပ်ပြစေမမေသွားနိုင်လို့သွားတာမမေကြမ်းမယူမမေတိလို့ပါအဲ့လိုလေးတော့ပြောရတာပေါ့မမေချူကတော့အဲ့လိုပဲညာရေသွားမယ်စွန့်ကပ်မယ်ဟိုစိုးနိုင်လဲဆိုပြီးမယ်ဘာလို့ကိုကဒီအလုပ်ပဲလုပ်တတ်တာကိုရိုက်နိုင်လဲရိုက်ပြီးမယ်နော်ဟိုဘယ်ချိန်မှဘယ်မှာမလုပ်မယ်လို့တော့မပြောဘူးသူတို့မြေချူဖြတ်တန်းကျင်တာကတော့ဟိုဘာကောမလဲဟိုအဲ့လိုပေါ့ဘုရားသားကြောင့်တက်ကလေးနဲ့အဲ့လိုနေချင်းနဲ့အဲဒါပေမဲ့လေအခုဒီဟိုကဲအမေပြအလုပ်ကိုလည်းလုံးဝမစွန့်နိုင်ဝါသနာပါတာလည်းပါတယ်ပြီးတော့မြေချူမှလည်းမြေတော်ကဟိုမင်းသားလုံနေပြီဆိုတော့သူ့ကိုတဲ့မှပေးဖို့သူလမ်းပေါ်ရောက်ဖို့တော့မြေချူမှတောင်းဝင်ရှိသေးတယ်လေအဲ့တောင်းလေးတစ်ခုကိုတော့မြေချူကထမ်းဆောင်ရင်းသေးတယ်အဲ့သူစိတ်ချရပြီသူလမ်းပေါ်မှာတဲ့မမရောက်သွားပြီဆိုလို့ရှိရင်တော့မြေချူဒီဒီဒီလောက်ညာညာအလုပ်တွေလုပ်ချင်မှလုပ်တော့ကလီယန့်တွေကတော့အများဆုံးပါတယ်သူတို့အများဆုံးပါတယ်ဘာဆိုတော့ तू तू ဟာအခုအစ်စ်ဖြစ်နေသေးတဲ့အတွက်ပေါ့နော်ဒီအမျိုးပညာသမားတွေရဲ့စိတ်ထားတော့ဘာညာခလေးဆန်ဆန်ပြောလိုက်မှာတော့ခလေးဆန်ဆန်တွေးလိုက်မှာတော့ဒါဒီဟိုတော့မေချူကနည်းနည်းစိုးရင်နဲ့လေအဲ့ဒါလေးကိုတဲ့မှာပြင်းမယ်ဆိုတဲ့သဘောပြီးတော့သူရှိမှမေချူမမမမရှိတယ်ဆိုတော့တောင်းတရင်လူကလည်းဟိုသူ့အတွက်ကိုအမှန်ပဲဆုံးဖြတ်ပြင်းမယ်လို့မေချူယုံကြည်တယ်။အဲကြောင့်သူရှိကမမမမကလေးတော့ရပ်ပြလိုက်အောင်မယ်ဆိုတော့ဆုံးဖြတ်ချက်နဲ့နေနေ။အင်းအဲ့လိုစိတ်ကလေးကိုတော့သူထားထားအောင်ပြင်ပြင်ပေးပါလေ။ဘာလို့ဆိုဟိုကလေးဆိုတော့လေခံစားလွယ်တယ်လေ။အဲခံစားလွယ်တော့ဒါရီကဘာမှမဟုတ်ဘူးဆိုတာကိုပေါ့နော်အခုတိတ်ပြီးတော့ဝင်းနေနေရတာတွေတိတ်ပြီးတော့ကြေကွင်းနေရတာတွေကတချိန်သောအခါမှာရည်စရာတွေဖြစ်သွားတတ်တယ်ဆိုတာကိုအဲ့ဒါလေးကိုနားလည်အောင်လို့တော့သူ့ကိုပြောပြနေရတာပေါ့။တမီးရေဟိုတချို့လဲသူနားလည်တာပေါ့နော်တချို့လဲသူခံစားတာပေါ့နော်။အဲ့ဒါတော့ပြေးဘာမှပြပြမင်းဘလို့ပဲခံစားမင်းဘလို့ပဲနားမလဲနားမလဲတနည်းမင်းကိုပြေးတက်ကချစ်ပြီးတကယ်လက်ခံပြီဆိုတဲ့အချိန်မှာဒါဒီအားလုံးကပုံဝါသွားလိမ့်မယ်လို့မြေချူသူ့ကိုဆုံးမ။မြေချူဒီနှစ်ပေါင်းများစွာပေါ့နော်မေချူရွှေရှင်နေတဲ့ဝင်လာတာနှစ်ပေါင်းများစွာရှိပြီအဲ့နှစ်ပေါင်းများစွာချစ်ခင်လာတယ်ဒီနေ့ထိလည်းမေချူကိုချစ်တယ်ဆိုတာမေချူယုံကြည်ပါတယ်ဘာဖြစ်လို့ဆိုတော့မေချူဘာဖြစ်လုပြပြပြဟာမေချူဆိုပြလဲကြိုက်တယ်မေချူလက်လှုပ်ပြလဲကြိုက်တယ်ခြေလှုပ်ပြလဲကြိုက်တယ်ဘာဖြစ်လို့ဆိုတော့မေချူကသူတို့ကိုနှစ်ပေါင်းများစွာပေးဆက်ခဲ့တယ်မင်းသမီးဆိုတာကိုသူတို့ကသိတယ်အဆူတော်ဆိုတာကိုသူတို့ကသိတယ်အဲဒါကြောင့်အဲ့လိုသိလို့မေချူကိုချစ်တယ်လို့မေချူမျိုးလေးကိုလည်းကောင်းသည်မကောင်းသည်ဆိုသည်လေမာဒီအလုံးကိုဝေဖန်နိုင်ပါတယ်စုံမနိုင်ပါတယ်လမ်းပေါ်ကိုတက်တက်ရှောက်သွားနိုင်အောင်ဘာပဲဖြစ်ဖြစ်ထိမ့်မှပေးပါလို့မြေချွာအပ်ပါတယ်လို့ပြောရင်းနဲ့အလုံးချမ်းသာကိုစိတ်မြဲကြပါစေလို့ဆုတောင်းပေးပါတယ်ရှင်